VOA TV 3လွှာစီစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါရရှင်။ပြည်လဲရေမြေနပြည်မြင့်တက်လာတာကြောင့်အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာရဲ့အစိတ်ပိုင်းတချို့ရေရောက်ရောက်သွားနိုင်တဲ့အန္တရာယ်ရှိနေပါတယ်။ဒါကြောင့်မြို့တော်ကိုတခြားနေရာတစ်ခုကိုပြောင်းရွှေ့ပြီးတော့အသစ်ပြန်ပြီးတည်ဆောက်ဖို့အစိုးရကပြင်ဆင်နေမဲ့ဒါဟာလက်တွေ့မှာဖြစ်နိုင်မလားဆိုတဲ့တန်တရားတွေရှိနေတယ်လို့ကန့်ကွက်မှုတွေလည်းရှိပါတယ်။ဒီကြောင့်ကိုတော့ VOA သတင်းတောက် Nova Powawadi ပေးပို့ထားတာကိုမက်ခင်ဖြူထူပြောပြပေးပါမယ်ရှင်။အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာမှာနေထိုင်တဲ့လူဦးရေဟာ10တန်းကျော်ရှိပါတယ်။ဒါအပြင်မြို့ပြင်တဝိုက်စင်ကြေပုံးဒေသတွေမှာလည်းနောက်ထပ်တန်းတဲ့ချီနေထိုင်နေကြတာပါ။အင်ဒိုနီးရှားရဲ့ကျွန်းစုတွေကိုဆယ်စုနှစ်တည်းနဲ့ချီထိန်းချုပ်လာခဲ့တဲ့အထူးကအချက်ချာနေရာဖြစ်ပါတယ်။ဒါပေမဲ့အခုကတော့ရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကြောင့်ထိခိုက်ပျက်စီးနိုင်တဲ့အန္တရာယ်ကြုံလာရပါတယ်။ဒါနဲ့ပတ်သက်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းပြီးခဲ့တဲ့နှစ်ဇူလိုင်လတုန်းကအမေရိကန်မျိုးသားထောက်လှမ်းရေးအရာရှိတွေကိုပြောကြားတဲ့မိန့်ခွန်းမှာထည့်သွင်းပြောသွားခဲ့ပူပါတယ်။ What happens in Indonesia if the projections are correct? ဂျူဒင်ကမန်းချက်တွေသာမှန်ရင်ဒီချက်ပါရီဖြစ်လာမလဲ။လာမယ့်10နှစ်အတွင်းမြို့တော်ကြီးအောင်ရောက်သွားနေတာကြောင့်တောင်းရှိကောင်ပြောင်းရွှေ့ရမယ်အခြေအနေပါ။ဒါကြောင့်လက်ရှိသမ္မတဂျိုကိုဝီဒိုဒိုအစိုးရကတော့မြို့တော်ကိုဘော်နီယိုကျွန်းပေါ်ကအရှိကာလီမန်တန်ပြည်နယ်မှာနူစန်တာရာဆိုတဲ့နာမည်နဲ့လာမယ့်2024ခုနှစ်နောက်ဆုံးထားတိဆောက်ပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ်။ I'm reminded of the movement of the Brazilian government from Rio de Janeiro to Brasilia. 1980နဲ့80ပြည့်လွန်နှစ်တွေတုန်းကဘရာဇီးအစိုးရကမြို့တော် Rio de Janeiro ကနေဘရာဇီးလကိုပြောင်းရွှေ့ဖို့စီမံရေးအကြီးအကျယ်ချပြီးလုပ်ခဲ့တာကိုပြန်သတိရပါတယ်။အဲ့ဒီတုန်းကလည်းလက်တွေ့အကောင့်တွေပေါ်တဲ့အခါမှာမြန်မာနာတဲ့အချင်းတွေအများကြီးပို့ကြခဲ့ပါတယ်။လူကြီးတိတ်သီးလုံးတဲ့ဂျကာတာမြို့တော်ဟာ2050ခုနှစ်မှာ3ပုံတပုံလောက်ရေရောက်ရောက်သွားနိုင်တယ်လို့ခန့်မှန်းချက်တွေထွက်ထားတာပါ။အခုလိုမြို့တော်ပြောင်းရွှေ့ဖို့ပြင်ဆင်တာကတော့ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းအင်ဒိုနီးရှားကပရမဆုံးနိုင်ငံတော့မဟုတ်ပါဘူး။အီဂျစ်နိုင်ငံဆိုရင်လေ2040ဝန်းကျင်လောက်ကြာရင်လက်ရှိကိုင်ရိုမြို့တော်ရဲ့အပြင်ဘက်မှာမြို့တော်တည်တည်ဆောင်ဖို့ပြင်ဆင်နေတာပါ။မြန်မာနိုင်ငံကတော့အရင်မြို့တော်ဟောင်းရန်ကုန်ကိုပြောင်းပြီးနေပြည်တော်မှာမြို့တော်တည်တည်ဆောက်ထားတာပါ။တောင်ကိုရီးယားနိုင်ငံဆိုရင်လေအစိုးရလုပ်ငန်းတချို့ကိုစိုးမြို့တော်ကနေဆယ်ကျွန်းမှာပြောင်းရွှေ့လှုပ်ဆောင်လာတာရှိပါတယ်။ဒါပေမဲ့လေမြို့တော်တခုပြောင်းဖို့ဆိုတာကမလွယ်ဘူးလို့ကျွမ်းကျင်သူတွေကပြောဆိုကြပါတယ်။ There have been some interesting studies of people who have looked at မြို့တော်တည်တည်နဲ့ပတ်သက်လို့လေ့လာထားတဲ့စိတ်ဝင်စားစရာအချက်တွေရှိပါတယ်။ဒါတွေကိုဂျကာတာမြို့ရဲ့အနေအထားနဲ့နှိုင်းယှဉ်ကြည့်ရင်အင်ဒိုနီးရှားရဲ့မြို့တော်တည်ပြောင်းရွှေ့မှုကတော့အခက်အခဲဆုံးဖြစ်နိုင်ပါတယ်။အင်ဒိုနီးရှားရဲ့ကျွမ်းကျင်သူဩစတြေးလျပညာရှင်ဖီလီပြောသွားတာပါ။မြို့တော်ပြောင်းရွှေ့ခဲ့ကြတဲ့အစောပိုင်းဖြစ်ရပ်တွေမှာမြေသိမ်းရာသိမ်းပြဿနာတွေရှိခဲ့တာကိုလည်းသူကထောက်ပြပြီးတော့အခုအင်ဒိုနီးရှားကနောက်ထပ်မတူတဲ့ကျွန်းတစ်ကျွန်းကိုပြောင်းရွှေ့မှာဖြစ်လို့အများကြီးပို့ပြီးတော့ခက်ခဲနိုင်တယ်လို့ပြောပါတယ်။It will be very interesting to see. It will be a great triumph for Indonesia. တမတ်ထားတဲ့ budget နဲ့အချိန်အတိုင်းမြို့သစ်တည်နေရင်တော့အဲ့ဒါကအင်ဒိုနီးရှားအတွက်မဟာအောင်မြင်မှုကြီးဖြစ်ပါလိမ့်မယ်။အင်မတန်စိတ်ဝင်စားစရာကောင်းပါပါ။ဒါပေမဲ့အဲ့လိုဖြစ်လာလိမ့်မယ်လို့အခိုင်အမာယုံကြည်တဲ့သူရှိရလားဆိုတာမေးစရာပါ။နူစန်တာရာမြို့တော်တက်မှာအစင်မြေသမရအင်တော်တက်တဲ့အတူအဓိကကျတဲ့ဝန်ကြီးဌာနအသစ်တွေတိစောက်တာအပါအဝင်2024ခုနှစ်မှာကနဦးအစဉ်ပြောင်းရွှေ့မှုတွေလှုပ်သွားဖို့အစိုးရကရည်ရွယ်လှုပ်ဆောင်နေတာဖြစ်ပြီးလိလသုံးသက်သူတွေကတော့အတီးပေါ်တန်တရားရှိနေကြတာပါ။နိုင်ငံကစီးပွားရေးရာပီတာဆန်အင်စတီကျူကဂယ်ရီ ခလိုက်တ်ဟက်ဖ်ဘာဝါကအခုလိုပြောပါရယ်။ You know you have to move the people. လူတွေကိုလည်းပြောင်းချွေရမှာပါ။အခြေခံအဆောက်အုံအားလုံးအသစ်တည်ဆောက်ရမှာပါ။ဒါကအစိုးရတက်တန်းတစ်ခုအတွင်းအပြီးလှုပ်နိုင်မဲ့အရာမျိုးတော့မဟုတ်ပါဘူး။ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလိလသုံးသက်သူဂွာနီလင်းကလည်းအခုလိုပြောပါရယ်။So these things are subject to delays and sometimes is not because you now name mu re phit la nai ma de takha dia ma a chein sai me sai ya ra re shi ba de covid ka be phit de kha a ya a long yet lai ya da myo shi da be le so ro da ga phaya thakin a lo cha ne le sai de lo myo tit ti de kha nye tain ya tain lo tacha shou thwe de pyatana re le shi ba de da re ga indonesia be chong ya da ma hou ba u လူလူစစ်တမ်းတွေအရာကတော့အင်ဒိုနီးရှားပြည်သူတွေကြားမှာလဲမြို့တော်ပြောင်းရွှေ့မဲ့အစီအစဉ်နဲ့ပတ်သက်လို့သဘောထားကွဲလွဲမှုတွေရှိနေတယ်လို့ဂျကာတာမြို့ကအများစုကတော့ဒီအစီအစဉ်ကိုကန့်ကွက်ထားကြပါတယ်ရှင်။